September la nasa liyani ga Mali myo raw bama ko myo le ma phit pwa kae ye mdo ta sa mu ta khu twen long sa tin yin tzi paw kwe kae da cha 6 u te song kae bi 46 u tin ya shi twa kae lo a ye won kae se ya shi ga pyo cha kae ba de long sa si tin ga ha sain kae ko yau ti ya kwe shaung lai ya ga ni a shei ma thain nai phit pi be song tain mawk ga paw kwe twa chin phit de lo su ba de phit twa ra ga raw sai ma kaung si ya ba 6 u te twa kae ba de along nwe ga raw mi jwan ni ba de 40 jaw tan ya ya shi twa kae ba de အသက်အရွယ်အမျိုးမျိုးပါပဲကဲဆဲအဖွဲ့တွေကမီးကိုနှိမ့်တက်နိုင်ခဲ့ကြပေမဲ့လည်းပျက်စီးမှုတွေဖြစ်ကုန်ပါတယ်အခုလိုဖြစ်သွားရတာနဲ့ပတ်သက်လို့စုံစမ်းစစ်ဆေးတာတွေလုပ်နေပါတယ်တခြားအလောင်းတွေကျန်နေသလားဒင်ရရသူတွေရှိနေသေးလားဆိုတာကိုသိရဖို့ရှာဖွေတာတွေဆက်လုပ်နေပါတယ်ရှာဖွေရေးလုပ်နေချိန်မှာဘာမှထပ်မတွေ့ရတော့ပါဘူးလို့လုံခြုံရေးနဲ့မြို့ပြကာကွယ်ရေးဝန်ကြီးကပြောကြားခဲ့ပါတယ်မိတော်တွေဟာဘေးကကြီးနေသူထံရောက်ရှိခဲ့တာကြောင့်၎င်းတို့ဟာအနီးအနားကရေမြောင်းစီထွက်ပြေးခဲ့ကြရပါတယ်တိမ်မောက်မီးလောင်မှုဖြစ်ပွားရာနေရာကနေမိကိုမဲတွေမိုးပေါ်ထိုးတက်လာပုံကိုဓာတ်ပုံတွေမှာမြင်တွေ့ရပါတယ်အခုမတော်တဆမှုကိုမကြာခဏတိုက်ခိုက်မှုတွေလှုပ်ဆောင်နေတဲ့အစ္စလာမစ်စစ်သွေးကြွအဖွဲ့ရဲ့လက်ချက်မဟုတ်ဘူးလို့သုံးသပ်ပြောဆိုမှုတွေရှိနေပါတယ်